မင်္ဂလာပါတန်ငယ်ချင်းတို့ရေဒီနေ့တော့ရွှေထမင်းလေးလှုပ်စားကြရအောင်ရွှေထမင်းလှုပ်ဖို့အတွက်ကောက်ညင်းဆန်ကိုတညရေစိမ့်ရမှာဖြစ်တဲ့အတွက်ကြောင့်မလို့အခုဒါညဘက်မှာကောက်ညင်းဆန်ရေစိမ့်တာကိုပြမယ်ဒါကတော့ကောက်ညင်းဆန်ကျမကတော့ဒီတစ်စိတ်ကိုကြိုက်ပါတယ်ဒီ3 ring ပေါ့နော်အဲ့ဒီတစ်စိတ်ကိုအမြဲတမ်းသုံးနေရှိတယ်အခုကဲကောက်ညင်းဆန်စိမ့်မယ်ဆိုတာကကိုလုံးမဲ့အချို့အစားကတော့ကိုဘယ်လောက်အနေအများလုပ်မလဲဆိုတာပေါ်မှာပဲမူတည်ပါတယ်အခုကျမကတော့ဘန်းသေးတစ်ပန်းစာပဲလုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ဆန်နှုတ်စီဘူးနှလုံးကောက်ညင်းဆန်ပေါ့နော်နှုတ်စီဘူးနှလုံးကိုရေစိမ့်ပါမယ်ဒါကတော့ကောက်ညင်းဆန်ရဲ့ရေရကြတော့ကောက်ညင်းဆန်တွေအားလုံးမြုပ်သွားအောင်ရဲ့ထည့်ပြီးတော့ရေစိမ့်ထားလိုက်ပါမယ်ကဲအခုဒါတညရေစိမ့်တာဖြစ်ပါတယ်အဲ့ဒါကြတော့မှဒါကိုရေဆေးပြီးတော့စကားနဲ့စစ်မယ်နော်ကဲအခုကောက်ညင်းဆန်ကိုတညရေစိမ့်ထားပြီးပြီရေစိမ့်ထားတာကိုရေတစ်ချက်ဆေးလိုက်တယ်ပြီးတော့ဒီပေါင်းချောင်စကားထဲမှာပဲစစ်ထားလိုက်တယ်ဒါကကောက်ညင်းပေါင်းဖို့အတွက်အစင်သင်လုပ်ထားတာပါကဲပြီးပြီဆိုရင်ဒီစကားနဲ့ပဲပေါ့နော်ပြန်ပြီးတော့ပေါင်းပြမယ်ကောက်ညင်းဆန်အတွက်ကတော့ရပြီဆိုလို့ရှိရင်ကျမထညက်ရည်ကျုပ်ဖို့ပြင်ဆင်ပါမယ်။အုံတိချစ်လိုပါတယ်။နောက်ပြီးလို့ရှိရင်ထညက်လိုအပ်ပါတယ်။ထညက်အစင်တဲ့ wells လို့အစင်မပြေတဲ့လူတွေအတွက်ဆိုရင်ယူရီးယားလာခတဲ့ကြံတကာခဲကိုလည်းအသုံးပြုလို့ရပါတယ်နော်။အခုဒါကစကားလည်းအစင်သင်ထားမယ်။ထညက်မှာအမိုက်တွေပါနိုင်တဲ့အတွက်ကြောင့်မလို့ထညက်ရည်ကိုပထမကြိုပြီးရင်စကားနဲ့ဆက်ရမယ်ပြီးရင်ဒါကတော့ဒီဘန်အနေအထားကိုပြချင်လို့နော်နည်းနည်းတော့မှကင်မရာရှိတ်သွားတယ်ဘန်ကိုကင်ပြတော့ဒီဘန် site အနေဟာနှုတ်စီဘူးနှလုံးအတွက်တော်ပါပဲပြီးတော့စားကိုရေနဲ့နည်းနည်းဖြော်ထားမယ်နော်အခုထညက်ကြိုဖို့ကိုပဲပြပေးမယ်ထညက်ကြိုတဲ့အခါကျလို့ရှိရင်ပြစ်ကလေးကြိုခြင်းတဲ့အတွက်ကြောင့်မလို့ရေကိုအများကြီးမထည့်ပါဘူးပထမကြိုမယ်ပြီးရင်စကားထဲမှာစစ်မယ်သူပြောသွားရင်ဒါပေမဲ့ရေကိုအများကြီးထည့်လိုက်ပြီဆိုရင်ပြန်ပစ်ဖို့အတွက်ကြတော့တော်တော်လေးကိုခတ်တယ်အကြာကြီးပဲကြိုနေရမယ်မပစ်ပဲရင်လည်းရွှဲလက်ပတ်ကြီးနဲ့မဖြစ်ဘူးအဲ့တော့ရေနည်းနည်းလေးနဲ့ထက်ညက်ကိုကြိုရအောင်နော်ထညက်ရေရလေဒီလိုပါပဲကျမကတော့အချိုအရန်အများကြီးမဟုတ်ဘူးเนาะအချိုခက်နေနေပဲသူ့ကိုဘုံမဆူအောင်တဲ့ရင်အရေပြောသွားမယ်အခုလိုမျိုးခက်ချက်ချက်အနေထားရေပြောသွားပြီဆိုလို့ရှိရင်ဒါအမိုက်စစ်လို့ကောင်းတဲ့အနေထားပါပဲဒီအချိန်မှာအမိုက်ကိုစစ်မယ်ပြစ်မှစစ်လို့အဆင်မပြေဘူးရှင်ဒါကြောင့်ဒီလိုခက်ချက်ချက်အနေထားမှာအမိုက်တွေကိုစစ်ချလိုက်မယ်စစ်ချလိုက်ပြီးဆိုရင်ဒီအိုးကိုရေနဲ့ဆေးလိုက်မယ်နော်ရေဆေးပြီးရင်ပြန်ပြီးတော့ပြစ်သွားအောင်ကြွမီတန်းသွားတဲ့အထိပြစ်အနေထားရအောင်လို့ကျမတို့ပြန်ပြီးတော့ကြိုရပါမယ်ဒီလိုပြစ်အနေထားလို့ကျင်တဲ့အတွက်ရေကိုဆောနာအများကြီးမထည့်နဲ့လို့ပြောတာပါကဲအခုလိုမျိုးအမိုက်တွေကိုစစ်ချလိုက်ပြီးဆိုရင်တော့ပြစ်သွားအောင်ပြန်ပြီးတော့ကြိုရအောင်အဓိကရေကျဲရင်ရွှဲရွှဲကြီးဖြစ်သွားရင်ရွှေထမင်းဖြစ်ဖို့ခက်ပါတယ်နော်အခုလိုမျိုးပြက်ကလေးပေါ့နော်ကြမီတန်းသွားနိုင်တဲ့အနေထားလောက်ကလေးကိုရောက်ပြီဆိုလို့ရှိရင်တော့ပကံတလုံးထဲမှာလှည့်ထားလိုက်ပါမယ်ဒါဆိုရင်ထညက်ရေကောင်းကောင်းတစ်ခွက်ကတော့ရရှိသွားပါပြီဆိုရင်ကောက်ညင်းပေါင်းကြရအောင်ကောက်ညင်းပေါင်းမှုအတွက်ရေကိုနော်ပူအောင်တဲ့မယ်ရေပူလာပြီဆိုလို့ရှိရင်စောနာတော့ကပေါင်းချောင်ထဲမှာစစ်ထားတဲ့ကောက်ညင်းတွေကိုတင်လိုက်ရုံပါပဲသူ့ကိုအဖုံးအုပ်ထားပြီးတော့10မိနစ်ကြာအောင်ပေါင်းပါမယ်10မိနစ်ကြာသွားပြီဆိုလို့ရှိရင်အဖုံးကိုလှန်လိုက်ပြီးတော့အထက်အောက်လှန်ပေးရပါမယ်ဒါမှနက်တာညီသွားမှာပါ
ကဲအခုလိုမျိုးအထက်အောက်ကလေးလှန်ပေးပြီးပြီဆိုရင်စောနာကျမပြောတဲ့စားကိုရေဖြောထားတယ်ဆိုတော့ရေပေါ့နော်စားတအားငံသွားအောင်မဟုတ်ဘူးနော်စားလေးနည်းနည်းနဲ့ရေလေးနဲ့ဖြောထားတာအရသာလေးပါတယ်ဆိုရုံပေါ့နော်သူ့ကိုရေလေးဖြန်းမိမဲ့နေရာမှာစားရည်လေးဖြန်းပေးလိုက်တော့ကောင်းကင်မှာအရသာရှိသွားပြီအများကြီးမထည့်ရဘူးเนาะစားကနည်းနည်းလေးပါသူ့ကိုအထက်အောက်ဒီလိုမျိုးနှက်စအောင်မှွေပေးမယ်စားရည်လည်းထည့်ထားတယ်ကောင်းကင်ကိုလည်းလက်သွားစေခြင်းတဲ့အတွက်ပေါ့နော်ပြီးရင်အဖုံးပြန်ဖုံးထားလိုက်မယ်နောက်ထပ်9မိနစ်ကြာတဲ့အချိန်မှာတော့အဖုံးကိုဖွင့်ကြည့်လိုက်ပါဒီမှာကောင်းကင်ဆန်နေနဲ့နေပြီနော်ကဲသူ့ကိုအထက်အောက်လှမ်းပေးမယ်ကိုကပထမဦးဆုံးစချက်တဲ့အချိန်မှာကောင်းကင်ဆန်နဲ့မနဲ့ကိုသိကျင်နေဆိုရင်တော့အလွယ်ကူဆုံးကတော့ဝါစားကြည့်လိုက်ရုံပါပဲပေါ့နော်နည်းနည်းယူပြီးတော့အေးအောင်မှုံပြီးတော့စားကြည့်လိုက်တယ်ဆိုရင်ကောင်းကင်ဆန်နဲ့နေတာတွေ့မယ်ကျမအတွက်ကတော့ဒီကောင်းကင်ဆန်က15မိနစ်စွတ်ပေါင်း10မိနစ်မှာတစ်ခါလှမ်းမယ်ပြီးရင်နောက်ထပ်9မိနစ်မှာဒါဆိုရင်အစင်သင်းဖြစ်သွားပြီ15မိနစ်မှာပဲဒီကောင်းကင်ဆန်တွေအကုန်လုံးကကျက်သွားပြီအားလုံးလည်းနှက်သွားပြီဆိုလို့ရှိရင်တော့သူ့ကိုကျမတို့ထညက်ရည်နဲ့နေဖို့အတွက်စလုံးကြီးကြီးတစ်ခုထဲမှာပေါ့နော်နှက်ဆက်အောင်နေလို့ရနိုင်တယ်စလုံးတစ်ခုထဲမှာထည့်ပြီးတော့လှည့်လိုက်ပါမယ်ကဲကောင်းကင်ဆန်မှုမွေးလေးရတော့ရပါပြီဆိုရင်ဒီလိုပူအချိန်မှာပဲကျမတို့အချို့ကိုနေလိုက်ကြရအောင်ဒီလိုမျိုးပြစ်အနေထားဟာတော်တော်လေးကိုအဆင်ပြေတဲ့အနေထားပါเนาะဒီထက်ကျဲမယ်ဆိုလို့ရှိရင်တော့ရွှဲကြီးဖြစ်သွားမယ်ကောင်းကင်ကြီးကလည်းစီးကပ်မနေတော့ဘူးအချို့ကလည်းမကောင်းပေါ့เนาะဘယ်လိုခေါ်မလဲသူကအကျဲနေတော့အချို့အရာပါများခြင်းလို့ထဲ့လင်းပို့ပြီးရွှဲလေပဲဖြစ်မယ်အဲ့တော့ဒီလိုပြစ်အနေထားတော့ကိုဘလောက်ပဲကြိုက်တဲ့လောက်ရောသူကရွှဲမသွားဘူးဆိုတော့ဒါရွှေထမင်းရဲ့သဘောကလည်းစီကကကလေးမှစားလို့ကောင်းတာနော်ထညက်ရည်ကိုထည့်တဲ့အခါကျလို့ရှိရင်ကိုကဘလောက်အမောင့်ထည့်ရမလဲဆိုတာမသိတဲ့အခါမှာတော့ဖြည်းဖြည်းချင်းထည့်ကြည့်ကြည့်ပါသူ့ရဲ့အယောင်တွေအကုန်လုံးနှက်ဆက်သွားပြီဆိုလို့ရှိရင်တော့ဒီအချိုရဲ့အရာသာဟာတကယ်ကိုအတော်ပဲအနေထားရောက်သွားမှာပါထအောက်ကိုတခြားလှန်ပြီးတော့ထမင်းနေနဲ့ဒီထညက်ရည်တွေနဲ့နှက်ဆက်အောင်လို့မွေနှောက်ပြီးတော့နှဲပေးပါနော်ကဲအခုလို့မျိုးပေါ့နော်နှက်ဆက်သွားပြီဆိုရင်တော့ဘန်းကိုစီတုပ်မယ်ကိုထက်မဲ့ဘန်းပဲဖြစ်တစ်ခုခုပေါ့နော်ဖိပြီးပြားလို့ရမယ်ဒီလိုမျိုးဘန်းမျိုးမရှိဘူးဆိုလို့ရှိရင်လည်းအခြားတစ်ဖြင့်ဘန်းမျိုးအိုးမျိုးတစ်ခုခုကိုသုံးလို့ရပါတယ်အထူးကတော့ဖြတ်ထားလို့ရမယ်ဖိထားလို့ရမယ်ဆိုလို့ရှိရင်အဆင်ပြေပါပြီကဲဒီလားဆိုရင်အစင်သစ်ဖြစ်နေတဲ့ကောင်းကင်ဆန်တွေကိုဘန်းထဲမှာထည့်လိုက်မယ်ထည့်ပြီးလို့ရှိရင်မျက်နှာပြင်ကိုသေးသေးချာလေးညှစ်ပေးမယ်နော်ဒီကိုဖိမဲ့ရောင်းမှလည်းစီတုပ်ဖို့တော့လိုအပ်ပါတယ်။ဘာလို့ကောင်းကင်ကကတ်တက်တဲ့အတွက်ကြောင့်မလို့ပြီးရင်နာလေးဖိရပါမယ်။သူ့ကိုစီးပြီးတော့ကောင်းလေးအောက်မှာကတ်သွားအောင်လို့နာလေးနှက်ဆက်ကလေးပေါ့နော်ဖိပေးမယ်။အဓိကရောင်းမှတော့စီတုပ်ထားဖို့လိုတယ်။ကဲအခုလိုမျိုးဖိထားပြီးတော့အေးခံထားတယ်ဆိုရင်ကျမအေးခံထားတာအားလုံးပေါင်း4နာရီကြာတဲ့အချိန်ကြတော့မှဒါတော်တော်ကြီးကိုအစင်သင့်ဖြစ်သွားပြီပေါ့နော်လုံးဝအပူဓာတ်မရှိတော့ဘူး4နာရီကြာတဲ့အချိန်မှာဆိုရင်ကိုလိုချင်တဲ့ပုံစံကိုရအောင်လှည့်ရပါမယ်ဆောနာတော့ကောင်းကင်ဆန်တွေကိုစီတုပ်ထားတဲ့ဘန်းထဲမှာညှိတယ်နာလေးဖိမယ်ပြီးပြီဆိုရင်အေးခံရပါမယ်4နာရီကြာအောင်အေးခံထားတဲ့နော်ဒီမုတ်သားကိုကိုကသေးချသွားအောင်မုတ်အထူပါပေါ့
အဲ့တော့အေးချာအေးသွားတယ်မအေးသွားဘူးဆိုတာကိုကြိုင်ကြည့်ကြည့်ပြီးတော့မှပေါ့နော်တကယ်လို့မဟုတ်သားတိတ်ထူတယ်ကိုကအများကြီးလုပ်တယ်ဆိုရင်၄နာရီကြာတဲ့အချိန်မှာတော့အေးကလုံလောက်မှာမဟုတ်အဓိကသူကလုံးဝအေးသွားဖို့လိုတယ်ဒါမှတုံးလို့ရမှာပါပြီးပြီဆိုရင်တော့အဆုံးမှာအုံသီးလေးကိုဖြူလိုက်ပြီးတော့အစင်သင့်စားဖို့အတွက်ကတော့ ready ပါပဲနော်အဲ့တော့လှုပ်ရှားရတာအရန်လွယ်ကူတယ်ဈေးစကားလည်းလုံးဝမရှိသလိုမျိုးအချိန်မရွေးထလုပ်လို့ရနိုင်တယ်တကယ်လို့ထက်ညက်ဝယ်လို့မရဘူးဆိုရင်ဆောနာကျမပြောသလိုပဲယူရီးယားချက်တကားကေးလိုဟာမျိုးကိုသုံးလို့ရပါတယ်တချို့လည်းတခြားအညိုကိုသုံးပြီးတော့ပြုလုပ်ကြပါတယ်ရတာရှိတဲ့ပုတ်ကလေးတစ်ခုတော့ရရှိသွားပြီနော်ငွေချင်းနေလည်းလှုပ်ရှားကြည့်လိုက်ပါဦးနော်ကဲနောက်အပတ်မှာလည်းစူးစမ်းပြီးတော့အခြားမုတ်တွေအဟင်းနေညားကြည့်စူးစမ်းပြီးတော့ချက်ပြပေးသွားအောင်ပါမဟုတ်တော့ကြည့်ရှုအားပေးပါအောင်နော်ကြည့်ရှုအားပေးနေတဲ့သူအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ကျမရဲ့ chopsu.com နဲ့ကိုလည်းဝင်ရောက်ခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်